ကျွန်တော်ခုဒီဗီဒီယိုမှာ past perfect tense ကိုမေခွန်းဘယ်လိုလုပ်မလဲမေခွန်းလုံနည်းနှစ်မျိုးကိုကျွန်တော်မျှပေးမှာဖြစ်ပါတယ် So are you ready Let's go မင်္ဂလာပါကျွန်တော်ဗီဒီယိုကနေကြိုဆိုပါတယ်ကျွန်တော်နာမည်ကတော့အောင်ခမ်းမြင့်ပါဟုတ်ပါပြီကျွန်တော်တို့ past perfect tense ကိုမေခွန်းလုပ်တဲ့ပုံစံမေခွန်းလုံနည်းနှစ်မျိုးရှိပါတယ်အဲ့နှစ်နည်းတရားမှာကျွန်တော်တို့ပထမတစ်နည်းကတော့ had plus subject plus verb 3ပဲဖြစ်ပါတယ်เนาะဟုတ်ပါပြီကျွန်တော်ဒီပုံစံကိုဘယ်လိုသုံးအောင်မလဲဆိုတာကိုဥပမာတွေနဲ့တကွာကျွန်တော်ရှင်းပြပါမယ်เนาะဥပမာမင်းအလုပ်မပြီးခဲ့ခင်မှာအိမ်ပြန်သွားခဲ့လားလို့မေးချင်ရင် Had you gone home before you finished the job Had you gone home before you finished the job ဟုတ်ပြီเนาะမင်းအလုပ်မပြီးခဲ့ခင်မှာအိမ်ပြန်သွားခဲ့လားဟုတ်ပြီเนาะဒီတစ်ကြောင်းမှာ had plus subject plus verb 3ကိုသုံးပြီးပြောထားတာဖြစ်ပါတယ်ကျွန်တော်တို့ဒီလိုမေးခွန်းကိုပြန်ဖြေတဲ့အခါမှာ WH question သုံးပြီးတော့မေးထားတာမဟုတ်တဲ့အတွက်ကျွန်တော်တို့ yes no answer yes no အဖြေနဲ့ပြန်ဖြေလို့ရပါတယ်ကျွန်တော်တို့အိမ်ပြန်သွားခဲ့တယ်ဆိုရင် yes I had အိမ်ပြန်မသွားခဲ့ဘူးဆိုရင် no I had not ဆိုပြီးပြန်ဖြေလို့ရပါတယ်เนาะနောက်ထပ်ဥပမာတစ်ခုထပ်ပြောပြမယ်เนาะသူမတက်တာလာခင်မှာစစ်တောက်ခဲ့လားလို့မေးချင်ရင် Had he taken medicine before he recovered Had he taken medicine before he recovered သူမတက်တာခင်မှာစစ်တောက်ခဲ့လားဟုတ်ပြီเนาะဒီစကားမှာလဲကျွန်တော်တို့ had plus subject plus verb 3ကိုသုံးပြီးပြောတာဖြစ်ပါတယ်ဟုတ်ပြီเนาะဒီလိုဟာကိုကျွန်တော်တို့ပြန်ဖြေတဲ့အခါလဲ yes no answer yes no ဖြေနေဖြေရပါတယ်သူတောက်ခဲ့တယ်လို့ပြောချင်ရင် yes he had သူမတောက်ခဲ့ဘူးလို့ပြောချင်ရင် no he had not ဟုတ်ပြီနော်ဟုတ်ပြီအဲ့ဒါနံပါတ်1အမျိုးအစားဖြစ်ပါတယ်ကျွန်တော်တို့မေခွန်းပုံစံနံပါတ်2အမျိုးအစားကိုဆက်ပြီးတော့မျှပြရမယ်နော်နောက်ထပ်မေခွန်းပုံစံနံပါတ်2ကတော့ကျွန်တော်တို့ WH question plus had plus subject plus verb 3ပဲဖြစ်ပါတယ်ဟုတ်ပါပြီကျွန်တော်ဒီပုံစံကိုဘယ်လိုသုံးအောင်မလဲဆိုတာကိုကျွန်တော်ဥပမာနဲ့တကွာရှင်းပြပါမယ်နော်ဥပမာသူမရန်ကုန်မှာဘယ်မှာနေခဲ့တယ်လို့မေးချင်ရင် Where had she stayed in Yangon Where had she stayed in Yangon သူမရန်ကုန်မှာဘယ်မှာနေခဲ့လဲဟုတ်ပြီနော်ဒီမှာဆိုကျွန်တော်တို့ WH question plus had plus subject plus verb 3ကိုသုံးပြီးတော့ပြောတာဖြစ်ပါတယ်နော်ဟုတ်ပြီကျွန်တော်တို့ဒီလိုမေးခွန်းကိုပြန်ဖြေတဲ့အခါမှာ WH question ကိုပြန်ဖြေတဲ့အခါမှာကျွန်တော်တို့ yes no အဖြေ yes no answer နဲ့ပြန်ဖြေလို့မရပါဘူးကျွန်တော်တို့အပြည့်စုံကိုပြန်ဖြေပေးရပါတယ်ဥပမာသူမကကျမအိမ်မှာနေခဲ့တယ်လို့ပြောချင်ရင် she had stayed in my house she had stayed in my house သူမကျမအိမ်မှာနေခဲ့တယ်ဟုတ်ပြီနော်ဥပမာမင်းတို့ဒီ project ကိုဘယ်ချိန်မှာပြီးခဲ့တာလဲလို့မေးချင်ရင် When had you done the project When had you done the project မင်းတို့ဒီ project ကိုဘယ်ချိန်မှာပြီးခဲ့တာလဲဒီမှာဆိုရင်လည်းကျွန်တော်တို့ WH question plus had plus subject plus verb 3ကိုသုံးပြီးပြောတာဖြစ်ပါတယ်เนาะဟုတ်ပြီကျွန်တော်တို့ဒီလို WH question နဲ့မေးတဲ့မေးခွန်းတွေဖြေတဲ့အခါမှာ yes no နဲ့မဖြေရပါဘူးအပြည့်စုံဖြေရပါတယ်တထည့်ဒီလိုမလာခင်မှာငါတို့ဒီ project ကိုပြီးခဲ့ပြီလို့ပြောချင်ရင် we had done the project before the boss came we had done the project before the boss came တထည့်ဒီလိုမလာခင်မှာငါတို့ဒီ project တွေကိုပြီးထားခဲ့ပြီဟုတ်ပြီနော်ကျွန်တော်တို့အင်ဂျာအနေနဲ့ကတော့ကျွန်တော်အခုရေးပေးထားတဲ့စာကြောင်းလေးကိုအောက်က comment မှာဖြည့်ထားခဲ့ဖို့ကျွန်တော်တောင်းဆိုချင်ပါတယ်ဟုတ်ပါပြီကျွန်တော်မျှဝေပေးခြင်းတဲ့ past perfect tense ကိုသုံးပြီးတော့မေးခွန်းမေးတဲ့ပုံစံကတော့ဒီလောက်ပါပဲဒီဗီဒီယိုကိုကြိုက်နေတဲ့ဆိုရင်အောက်က comment မှာ like လို့ရေးခဲ့ပါပြီးတော့ဒီဗီဒီယိုကိုတကယ်ချင်းတွေကိုလည်း share ပေးခြင်းဖြင့်ကူညီပါလို့ကျွန်တော်တောင်းဆိုချင်ပါတယ်ကျွန်တော်ရဲ့ YouTube channel နဲ့ Facebook page ကို subscribe တွေ like တွေ follow တွေမလုပ်ရသေးရင်လုပ်ထားခဲ့ဖို့ကျွန်တော်တောင်းဆိုချင်ပါတယ် So see you in the next video bye bye